เบี้ยลาจ๋าล่ะรู้สึกงั้นน่ะอืมเบี้ยกูเนี่ยมาเปล่าล่ะเบี้ยกูเนี่ยมาเปล่าว่ามาตีดาล่ะตูนี่ล่ะเอามาตูก็มาเปล่าล่ะตีดาล่ะอืมอ่ะไอ้ตั๋วเนี่ยอะไรไม่มีล่ะเลซะไปไล่อ๋อมาคงซื้อกูเลยซื้อจูบ่เนาะกูก็ตีดาบ่ะรู้อ่ะรู้ๆๆไอ้มานี่ตูโดนเล่นลาได้มั้ยรู้สู้กูมันซื้อไม่กูบ่เออตําบึกล่ะตําบึกเนี่ยเนี่ยพุ่งซะแล้วก็มาซื้อไม่กล้าขึ้นนี่ล่ะ ตะบี้รออะไรตะบี้รออะไรตะบี้รออะไรพุ่งซะแล้วก็มาซื้อไม่กล้าขึ้นนี่ล่ะอ่ะมีแต่พ่อมองแต่มึงมองเนี่ยตะบี้อะไรหลูอ๋อหลูก็ปล่อยนะพ่อมองขึ้นเออเบ้เบ้ตะบี้อ่ะเปล่าไอ้มันมันก็พุ่งซะตานี่อ๋ออืมๆพ่อมองทําไมก็เบี้ยรออ่ะบะเนี่ยเอาล่ะจังอืมคลีนี่คลีนี่ก็ป่าแล้วกูน่ะบาผิดจังทําไมก็บาผิดจังอยู่ว่าไอ้ใจไปพ่อมองว่าตะบี้ก็ซื้อจูนี่ ดูว่าซื้ออยู่ผิดหรอซื้ออยู่ตรงนี้อ๋อคนเดียวก็เล่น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 เล
တခါတခါမတွေကိုဘုံမှာကုညီခြင်းနဲ့လှူတယ်ဆိုမဲ့ဒါမဲ့လာတာအဲ့နာမှာအစ္စလာမ်နေပဲဆေးလူတော်ကိုလေတအားမဲ့လာတာအဲ့တော့ဒုဗုဒ္ဓဘာသာတွေကကြာမသိဘူးလို့အဲ့လိုကုသူထဲမှာလေဟိုအကြီးကြီးပျောက်ချင်လို့အကြီးကြီးကဘလို့ဖြစ်ဖြစ်လှူတဲ့လူတော်ပျော်တာပဲဘုရားစီလည်းအောင်မြင်သွားပါပြီအဲဒါကြောင့်ဒကမာယုအင်းအစ္စလာမ်လားဗုဒ္ဓဘာသာမီးတာဘာသာချားခြင်းလို့လည်းမဟုတ်ပါဘူးလို့လူမျိုးချားခြင်းလည်းမဟုတ်ပါဘူးအကြီးကြီးအားလုံးကလူသားပါအလားပဲဖန်ဆင်းဖန်ဆင်းဘုရားသခင်ကပဲဖန်ဆင်းဖန်ဆင်းတည်ခြင်းကတော့မလွတ်ပါဘူးလို့ဟုတ်တယ်မလားကောင်းကင်နိုင်ငံမဲရောက်ရောက်ဂျနက်ပဲဝင်းဝင်းရဟန္တာမဲကြကြငရဲပဲဆူဆူလူမဖြစ်လာရင်တော့ဒုက္ခကိုချက်ကြတာပဲအဲ့ဒီယောဂနဲ့ပတ်သက်လို့ဒီစီလေးတွေဘုံရှင်းပြပြီးမယ်ဟိုအဓိကတော့မခက်ပါဘူးဒါရှူလိုက်တဲ့စီပါတော့ဘုံကဒီစီလေးကိုချမ်းချီတယ်ပါဒီနော်ဒါအထုတ်ဒါအထုတ်ဘူးအဲ့အထုတ်ကလည်းဖုန်းနဲ့မကြတော့ဘူးတော့မှာမာဝိသရိုးလို့ခေါ်ပါတယ်တကယ်တော့ဒါကိုဗစ်ဆေးပါကိုဗစ်ယောဂပျောက်ဆေးနေတာအရှူဆေးအဲဒါအစာဆေးဆိုလောက်ရတာအကိုဗစ်ဆိုတာလူအသက်တောင်တီလောက်အောင်အဆုတ်တွေပျက်စီးပြီးတော့ယောဂဖြစ်ပြီးတီကြအောင်ခက်တဲ့ကျန်တဲ့နဲ့ယောဂတွေတောင်ပျောက်တယ်ဆိုရင်တာမန်လူလည်းပျောက်မှာပဲဆိုတို့တောင်းတောင်းနဲ့တို့လာတဲ့အလူရှင်တွေကအဲဝလာတဲ့ဆေးအလူခံတဲ့သူတွေကကင်ဆာပျောက်တယ်စီဂျူတအားပျောက်တယ်ဖုံဖုံတောင်းစီဂျူရှိတယ်ဖုံဖုံကကျမကြီးနဲ့ဘာဆေးမှမစားဘူးဒီဆေးလည်းမစားဘူးအင်းမေးဆေးလည်းမစားဘူးကျမကြီးနဲ့ပဲထိမ့်ပါအဲ့လိုတော့အချူစားရတော့အချူမှာပေါ့အဲ့အချူလျှော့မယ်အဲ့လိုကျမအောင်နေတယ်ဆေးကိုဖုံဖုံအာမကုန်ပို့မှဆေးရှိတာပဲတောက်လို့ရတယ်တောက်ဟောဆိုဆေးအာကုန်နေရင်ဖုံဖုံခန္ဓာကိုယ်ထဲမှာဆေးတွေညံလာတယ်ပတ်တယ်ကိုကိုကိုပဲဆက်စားပြီးလို့ခေါ်တယ်ကိုကိုပဲထိမ့်ပြီးတော့ဘုံကျူသားမယ်လမ်းလျှောက်မယ်ဆွမ်းခံကြွတယ်အခုဆိုဆွမ်းခံလေးပြန်ကြွနေဆွမ်းခံမကြွဘဲနေလိုက်တော့ဒီကဒုက္ခမကြီးကဖြစ်မှာဘောနော်ဝါလာဒီကမဆိုတော့တော့စီချုပ်ပြင်းသွားပြင်းသွားပြီဦးစင်းမနာမန်လားအမှန်နဲ့ဘာကြောင့်လဲဆိုဦးစင်းတော့ကြောက်ပြေးတက်ကလူရယ်ကိုကြည့်လိုက်တာကျန်တဲ့သူတွေကဟိုထိမ့်နိုင်သေးတယ်ဆိုတော့ဒကမနဲ့ပူပြင်းတယ်သူအသားကြီးခြောက်လာတယ်လို့အဲ့လိုအားရရလာတယ်လို့စီရီပြက်စိတ်တွေတက်လာတယ်အများကြီးပဲဆိုတော့ဒါလေးတွေစားလို့ကောင်းပါတယ်တခါစားမကြီးစည်းတချမ်းမှတ်ထားမယ်နော်မကြီးစည်းတချမ်းပဲစားမယ်ဒီတထုပ်ကို2ရောက်စားရတယ်ခွဲစားဒါတောက်ပြီးရင်ပျောက်တော့ပါပဲခင်ဗျားလာလိမ့်မယ်ခုနတူလန့်ဖုံးဆက်တယ်ခုနဆက်တာဓမ္မယုလာဟိုဂျပန်ဖျားလေးရောက်သွားတာဟောအဲ့ရောက်သွားလို့ရောက်ပတ်စီဟောအေးပေါ့အေးပေါ့ဒါနဲ့မှာအေးပေါ့မဟုတ်တော့တယောက်ကသူယူနေရဆေးကုံလို့လာယူမှာအလဲကူကตัวดิมาก่นนี่ลูกตะคาลายไอ้บ่าร้องปนมาดิมาจောက်พูดไปแล้วหลุเล็ดตัวละเอ้ตรุแลตะบี้ซ้วยตอกเลยพ่อมึงก้องเนี่ยพ่อมึงก็ดิลูกว่าตะคาตอกให้มจีซี่ตะชั้นตอกป่ะไอ้มจีซี่ตะชั้นตอกยังหนีไปแล้ว9ยะหลอกปี้เนี่ยนอกจากสันซี่ตะซี่หลอกไปตอกเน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 ไปตอกไอ้โอ้เอ้15ยะตะละหลอกตอกปี้ขณะนาไล่ไอ้พ่อมึงด่าบาจ้องก้องเลยส่วนตะเกเรดานี่ฮะทริสเอลิเมนต์โหขอได้อเนงเนี่ยลูกตัดสินဒီနခန္ဓာကိုယ်မှာယော့သွားတာတွေပိုးနေတာတွေအားလုံးညှိတဲ့သဘောပါအခုနအခုဒီအခုလာတာတို့22နှစ်ပြည့်မွေးနေ22နှစ်ပြည့်မင်္ဂလာလျှက်မဲ့လာဆုံးကြတာနောက်သူလည်းအဲ့တော့ဒါနဲ့ပဲတောက်ကြတာနဲ့ပဲရင်းနေကြတာဒါပေမဲ့အခုဘုံဘုံတော့သူကလာပြီးတော့22နှစ်ပြည့်မင်္ဂလာရဲ့မဲ့အခုမကြခင်မှာဖွင့်မဲ့မနေ့ပြန်တပတ်ကစမဲ့ဝိပဿနာနဲ့တာနာပြုသင်တယ်အဲ့ဒါလည်းသူလာလှူလိုက်တာပေါ့အပြောချင်တာကတော့ဒီဆေးကိုအခုသူအပြန်နဲ့သူယူသွားမှာအမိုင်းလည်းတယောက်တထုပ်စီရမယ်နော်အဲတထုပ်ကိုနည်းနည်းပဲစားမယ်ညီအိုတော့ဘုံဘုံပြောမယ်ဒကမကြီးတော့ပျောက်နိုင်တယ်လို့ပြောနိုင်တယ်ဟိုဘာလို့ဆိုတော့အဲလေးဘနာယောဂါဆိုတာလေအဲ့လိုပေါ့လက္ခဏာကိုရေရေကြည့်တာအထိုင်များလို့ဝါနေတယ်လမ်းလျှောက်တာနဲ့လို့စီကျူတက်တယ်တရှိချင်းလေးပဲအဲ့တော့စီကျူယောဂါကိုကြောက်ပြီးတော့သူကဟိုအင်္ဂလိပ်စေဖြစ်တဲ့မကောမန်နေစားဘူးလားမလားဟုတ်ရတယ်အဲ့ဒါပြောတာအဲ့အရာကိုအများကြီးစားပြီးတော့ခန္ဓာကိုယ်ဘလို့ထိမ့်တယ်အဲ့မဲ့ဖော်မင်းကများလာရင်ခန္ဓာကိုယ်ထဲမှာခြေောက်ကလေးတွေထုံလာတယ်လက်ကလေးတွေကျင်းလာတယ်ဟမ်ဟုတ်လားဟေးအဲ့နောက်ကျအခြေောက်တွေဖြတ်လက်တွေဖြတ်ဖြစ်ကောဒီကောင်လေးစားလိုက်ရင်တော့တော်တော်ကောင်းလိမ့်မယ်ဆိုတာဘာကြောင့်လဲဆိုတော့အဲခုနကအဲ့ဒီဟာတွေကိုမရောက်အောင်ခုနကကိုဖစ်တော်အဆုတ်ကြီးတစ်ခုလုံးပြက်စီးပြီးသေတော့မယ်ဆိုရင်လူတော်ဒါစားဒါရှူရတာနဲ့ပဲအကုန်လုံးအကောင်အခုတစ်စီအကောင်လေးအများကြီးဖုံဖုံဒီစေးကြောင်မယ်ဒါဖုံဖုံလဲသူတို့ပေးတာဘောအေးဝိဇ္ဇလူတွေဆိုရက်ဖူထူတဲ့ဇာတွေကတင်လို့ဖုံဖုံကပေးနေတာတူးနေတာအဲကိုကဒီမှာချက်ပြတာထုံးတဲ့ဇဝက်တာနဲ့
Allo, le lit, alors, à la chouette. Non, mais bon, t'as raison. À la chouette, vous pouvez. Non, comment les gens, si là, chou, vous pouvez, chou, dis-le. N'a qu'on a un en chou. N'a que le cas, chou. Eh, le chou, dis-moi le chou, dis-moi le chou. On a, bien. Go, mon mini. Là, on a. Alors, on a. Eh, hello. N'y a-t-il trop en chou, bien, ma. Aïjama, George, et n'y a pas d'homme. Ta tonne est ouverte, t'en es mieux, ni d'année, li d'année. Et tu vois, ni y les mi, t'as dit les bas, etc. Allo. Chou, à la nez, so quand vous le camion, yogari, bien d'homme. Et d'où, mais sur l'aile, si you. Oh là, le nom, mais, j'en ai un blou. Allo. Allo. Guy. ตอนนี้ชะตาตอนนี้ชอแล้วตอนนี้กลมแล้วเนี่ยเว้ยคนละจะจองเนี่ยเว้ยตอนนี้ชะตาแล้วตอนนี้ชอแล้วตอนนี้กลมแล้วเว้ยตัวซี้จูตัดတော့ညလုံးจောက်กระที่ว่ะเลยညလုံးกวยว่ะညလုံးกวยเลยညလုံးเราควยเลยอ่ะเว้ยอ่ะกูก็อกกองอ่ะไอ้ด่า อ่ะเราลิงก้าก็ชูดากูน่ะไอ้โหบางกระไมเล็กกูปุ๊บพี่ชูดะโลไม่ดูดีกว่าส่งแท้กูอาจารย์อีท้าล่ะยิมาแท้กูอายีท้าไล่ล่ะอะล่ะชูซิงเอาบะซั่นน่ะชิมะลุบะซั่นน่ะชิมะบะซั่นนี่น่ะเอาละสู้ๆส่งๆชูมะมะส่งตัวละส่งตัวละบะซั่นหมอบะซั่นหายตัวตัวมาโยชะโยชะส่งตัวละชูพี่แล้วโยชะว้าไปกูมาเชียงอ่ะอ่องดาเนี่ยเชียงเปียเชียงอ่ะชินะเดะตัวกูต้องตัวไล่หลู่ดา ตัวละกูดูโนไล่หลู่เลยปรายดาแล้วลงอืมกูแล้วตอดแล้วตลอดตอดแล้วเสียรอซีดีโอเราพวกเราจะหลู่บ่ตัวสุบยามเยเยนี่น่ะมันเออหลู่ๆมีโชชะล่ะอ่องท่าล่ะอะหลู่ดีตอดว่าแล้วล่ะดาวนี่เนี่ยปี้เลยกูก็ปี้มาชะล่ะดีเนี่ยตัวนี้ตอดแล้วอยู่เนาะกะเล็กตรงไล่พอล่ะท้องดูดาหลู่บ่รู้ไม่ใช่หรอก ကျွန်တော်တော့တော့ငါကြာတယ်เนาะဘာလို့လုပ်ဖြစ်မှာမသိဘူးကျွန်တော်တို့အရင်ကောင်းလေညှိုးလေဖြစ်မှာဆိုတော့ကိုယ်ကိုယ်တိုင်းသုံးကြီးမသိဘူးကျွန်တော်ကောင်းလို့ဆိုဘာလို့ကောင်းမှာကောင်းပါလိမ့်နော်ကျွန်တော်မလေးကောင်းပါအားကျွန်တော်တို့ဒီသေးကြီးပဲအဲ့တော့ကိုပေးတဲ့မသိဘူးကျွန်တော်ဒီရှိကားပေါ်ဆောင်မှာမှာကျွန်တော်ကားပေါ်ကြီးတိုက်ပြထဲတာစုံတိုင်းစုတယ်အဲ့ဒါကိုစုံတိုင်းစုကြည့်ပါ
Comment bien là, you. Ya, ya, dia, on ne vous yame. Be like, you know. Et même, mi dadu de yugo. T'es ma vie. Mais la janée, on n'a pas de lumière. Tu veux la vie. Quoi? N'a pas de soubire. Yavida, Yavida, Lova Maginero. I see without nobody, Yoga Mabjau de Fu. Emile, you go. You have been. Come up, eat us in the Wabba Mawa. I could not owe Yija Banaru a soap. Yoga in a battle of Bazanes, you and Kamukonga in Japan, Ako Biaude. Nakones, you and Maduvo. နခေါင်းနဲ့ရှင်တွေးလို့ကောင်းမှုကောင်းကြိုက်ပေါ့အဲပဇက်နဲ့ရှင်တော့အဆုပ်အဲထိတ်ကန်နာရင်ကြပန်းနာတကယ်ပြောက်ကြတယ်တပတ်တွင်ပြောက်တယ်များများတော့ရှူအများကြီးအောင့်ထားတနေ့ကုန်ရှူအဲ့လိုမှုဆိုရင်တကယ်ပြောက်တယ်ခုနကဓမ္မရဲ့ခုနကလူခေါက်ယောဂါလဲတောက်လဲတောက်ပါအစဉ်ပြီးသွားပါလိမ့်မယ်အကုန်ပြောက်သွားလို့မမင်းနဲ့ပြောက်ချင်တဲ့စိတ်လဲရှိမယ်ငါပြောက်အောင်ဆိုတဲ့စိတ်နဲ့အဲပို့